ဒီမှာလည်းရှေ့ရပေါ့လေအိမ်နောက်ကျတဲ့လူကဒီမှာမနေဘူးတော်တော်လေးရှိပါနော်ဒီကဟုတ်ကဲ့ဟုတ်တော်ကြီးတရားလိုက်တိုင်းတော့ကိုယ်ကခံနေကိုယ်နောက်ကခံနေတော်တော်ကြီးဆိုတော့အလင်းရဲ့တန်နဲ့ဆိုတော့3ဆိုင်တော့ကိုဆိုးသွားတာလို့ဒီမှာတွန်းလိုက်ကို3တက်ကြီး3တက်ဆိုတော့3တက်တိုင်းဆိုတော့3တက်တိုင်းဆိုတော့ဆောက်တွန်းလိုက်တော့ကျွန်တော်ဝိတ်နေဆို28နဲ့စပြည့်တယ်နော်ဟုတ်ကဲ့ရှင်အမလူတော့ဘာမှဖြစ်ပြီးတော့ထိခိုက်နေတယ်တော့တနာရှင်းမနေရဘူးဟုတ်ကဲ့တနာရှင်းမအဲ့ဒါဒုတိယနိုင်တဲ့ဆိုတာဖြစ်တယ်ဒီမဲ့ကပြီးတော့အနန္တလက္ခဏာတော့စကြွမလို့လို့တော့ လိုင်းဟိုလောက်တယ်စောက်တော့ဟောဆိုထွက်ပြေးရဓမ္မယုံနဲ့ခြေသုံးလားအလုံးပါအပေါ်ပြုတ်ကြဒီကချီကျိုးကတဆိုးရတယ်လို့ပါပြီဒီလိုဥပုံကြီးရထွက်လာကျွန်တော်တို့ကတော့ဘယ်လိုလဲဆိုခုကျွန်တော်တို့တကယ်ချင်းတွေကအိန္ဒိယတို့ကတကယ်ချင်းတွေတို့တာဆိုဘယ်အဖွဲ့တွေမဟုတ်ဘူးတို့တာတကယ်ချင်းတွေစုပြီးတော့တက်နိုင်တဲ့အားလေးတွေသူများတွေတို့အများကြီးလည်းမလို့သူကတေးဆိုတေးနေဆိုနေတော့ဆိုသူတို့အစီအပြေးအိမ်တွေပေါ့နိုင်တဲ့အရာလေးနဲ့တိတိယောက်လေးပေါ့လောက်သွားတယ်တို့ကဘလိုကြီးတွေလည်းဘယ်တိုင်းလဲမလို့ဟွာမလို့နိုင်ဘူးတို့တေးဆိုဒိုးရှိကြီးတွေနိုင်တယ်လို့ဘလောက်ရှိတယ်အိမ်ဆိုဒီစီပြီးပြရမယ်တို့ငွေနဲ့ဒီလိုတက်နေချင်းနေအကျိုးရှိတွေလုပ်ပြီးသွားတယ်တေးဆိုတေးနေဆိုနေတော့နောက်ဆုံးထပ်ပြီးတို့တော့လူခံလို့ရတယ်သူတို့တကယ်ကြီးစုလို့ရလို့ရတယ်ထပ်ပေါ်ဆောက်တာတော့ကျွန်တော်တို့ကတော့ဓာတ်ပုံမတိုက်ရိုက်ပြီးရယူပို့ပြီးဘုံနဲ့တကယ်ဟိုဖြစ်တယ်တကယ်ဟိုဖြစ်တယ်မင်းရပါလေဟိုဒီမလေးဟိုကတော့မြတ်တယ်မှာတကယ်ကြီးလည်းပေါ်ခိုင်းတာစားတာဓမ္မတိုင်းကတော့တို့တော့တော့တို့မြင်းနာလာတာတော့ခတ်တယ်လေဒါကတော့တော့ကမလွယ်ဘူးပဲတော့ခုတော့ကမလဲလာတာလမ်းမှာတည်းညိုက်တယ်လမ်းမှာတည်းညိုက်ပေါ့လို့ကားနဲ့လာတယ်ဒါတော့ကိုယ့်ရဲ့ကန်လေးဒါတွေကဒါတော့ကံကောင်းလို့ဘာမှမဖြစ်ဘူးပုံကျဲတာမိသေးတယ်တို့တော့ကံလို့တော့လွတ်တယ်ဆိုစိတ်ထဲမှာလေအော်ဒုံးမျိုးလေးကတော့ဘာမှမဖြစ်ဘူးဒုံးမျိုးတူတူသားပါကျွန်တော်တို့ကတော့စိတ်ကညာလေးခုတို့လည်းလုံးချင်လို့လာတာဟုတ်ဘယ်လိုပဲဖြစ်ဖြတ်ကတော့ပါတာပဲဆက်တော့ကားနဲ့သွားကားတတိယပြတ်သွားနောက်တဲ့ကားကားစီးနဲ့ဖြစ်ချင်တော့မနေ့ကတော့ကိုတော့ကနာအကိုညီလေးတော့လာအိတ်ကားနဲ့ရောက်သွားတယ်ရောက်တယ်ဆောင်းစီသွားအဲ့လိုဆောင်းဟုတ်တယ်မဆိုရင်တာဆောင်းပြေးတာဟုတ်တယ်ရတယ်